မင်္ဂလာပါဒီနေ့တော့เนาะဒါဝိတ္တရတစ်စေပေါ့ဆိုင်ကြီးတာနှိုးမနှိုးဘူးဆိုင်ကတော့ဖွင့်လည်းဘာမှမလာဘူးเนาะဒါဟိုလာဒါကာပရာဘဲပေါ့เนาะဒါအတူကြုံလို့ရရအောင်ဒါတို့တို့เนาะလက်ရှိလေးလာနေညီကိုလည်းသူ့သူဒါပြုပြင်ကြည့်မှာเนาะမင်္ဂလာပါအဝိဒရစေမနော်နှိုးမနှိုးကျွန်တော်တို့ဒါကာပရာဘဲမနော်သူကတူတူပြပြင်ကြည့်မနော်တော့ဖိတ်လာလည်းဘာမှမလာဘူးပေါ့နော်တက်စတာမလာဘူးနင်းနှိုးလည်းမနှိုးဘူးပေါ့နော်ကျွန်တော်တို့ဝိဒရစေမနော်ဒါကျွန်တော်တို့ဒါအတူတူနော်ဟိုဒါလိုက်ပြီးတော့ဒါပြပြင်ကြည့်မနော်ဒါစစ်စစ်ကြည့်မနော်ဒါအတွေ့ကြုံလေးလည်းဟိုဒါရတော့ရအောင်နော်ကျွန်တော်တို့ဒီမှာနော်ဒါကာပရာဘဲနော်ကဲအဆမယ်ကျွန်တော်တို့နှိုးမနှိုးဘူးဆိုရင်ကျွန်တော်တို့နေနေကြည့်မနော်အားမလာအောင်နော်နေမဆက်ကတော့ဖွင့်မနော်နေကြည့်နှိုးမနှိုးနော်ဟုတ်ပြီအားမလာအောင်တော့ဆိုရင်ဟိုဒါဆိုင်ငယ်ပလက်ဖြုတ်မယ်ဟိုဒါစီကြည့်မနော်ဒီမှာကျွန်တော်ကာပါဖြုတ်ပြီးတော့ဒါအတူတူကျွန်တော်တို့တွေဒါလာကြည့်တော့ဒါစစ်စစ်ကြည့်မနော်ဒါနှိုးမနှိုးတော့ဘယ်ရင်ပေါ့နော်ဝါတရာကြီးနော်ဝါတရာကြီးဒီကိုလေးတာမြင်သွားရအောင်နော်အတူကြုံလို့ရအောင်နော် yes ဆိုင်ပလက်ဖြောက်မှတရအောင်နော်ကျွန်တော်ဒီဘဲကနော်သူရဲ့စီဒီအိုင်ကတော့ကျွန်တော်တို့ဒီဝင်ဘန်ဒိုဖိုင်နဲ့တူတူပဲနော်ဟောလားဟောလားတူဖေဒီရိုက်ပဲနော်ဘာဘာမလာအောင်တော့မနော်မတော့ဖွေရတယ်ဘာလည်းမလာသတ်ပဲမလာဘူးနင်းနှိုးလည်းမရဘူးကဲဒါဆိုရင်ဒီနေနာလည်းသူဒါတယောက်မိဆန်းကြည့်မှာတစ်ခက်နော်နင်းဆန်းကြည့်မှာဆန်ကတော့ဖွင့်မှာနေနော်ဆန်ကတော့ဖွင့်မှာကဲနင်းဆန်းကြည့်မှာနော်ဟိုလာဆန်ကအိမ်တော့မကက်လို့ရတာလေအိမ်တော့မကက်လာအိမ်မဟုတ်ဘူးတို့လိုကက်ရတယ်အိမ်တော့မဟမ်တို့ကက်လာဘာမှမဖြစ်ကြည့်မှာနော်ဘာမှမထောက်အောင်နော်ဘာလို့ဒီမထောက်အောင်နော်အဲ့ဆိုရပြီအဲ့ဒါဆက်ထားရမယ်နော်ဆိုင်တော့ဆက်ပိုက်မယ်ဟောဆိုလို့ရှိရင်ဟောလာဒက်စတာနဲ့ဆိုင်ကြည့်မယ်နော်ဝါယာပတ်လည်းဆက်လိုက်ကြည့်မယ်စီရောရှိပါနော်ဒါမီလီမထောက်ဘူးနော်စီရောနည်းကြည့်လားကြည့်နော်ကဲဒါဆိုကျွန်တော်တို့လေမိုင်းဖြူဝလာတဲ့ဆိုင်ငယ်တော့သွားမယ်ပေါင်းဆက်နှပုတ်လိုင်းကိုဒါချက်ထောက်ကြည့်မယ်နော်ဒါဆိုပလက်မထိုင်နဲ့အောင်ပလက်မထိုင်နဲ့အောင်ကြံဆန်းရအောင်လို့နော်လက်မထင်တော့ဒါပြင်ရင်ဒီအချလာပေါ့အင်းတော့အချလာဟောဒီတော့ဆန်းငယ်တော့အချိုးအနီနော်သူဖေဒီကနေတော့မှအချိုးအနီဖြစ်ချင်လာလာနည်းနည်းကိုရနည်းနည်းပြကြည့်လေလာနော်အဲလာလို့ရှိရင်ဒါဆန်းငယ်တော့ကပြန်ထွက်မှတော့ပြင်ဒါဆန်းငယ်တော့ဖွင့်မနော်ဆိုင်ကတော့တော့ပြန်ထွက်မှာပေါင်းစနှဘူးရောက်လာပြန်ထွက်လာနော်အဲသူထွက်လာနော်သူထွက်လာနော်ထွက်လာဆိုလို့ရှိရင်ဒါသူဟာသူစီတိုင်အောင်သွားမယ်နော်ဟောတော့စီတိုင်အောင်သွားမယ်ဆိုလို့ရှိရင်ဒါစီတိုင်အောင်ဒါချက်ချက်မယ်နော်သူရောက်လာနော်โอเคဒါဆိုရင်မစီတိုင်စီတိုင်အောင်ချက်ချက်မယ်မင်္ဂလာဝဲဆွေများနော်တို့ဒါကာပရာဘွဲပေါ့နော်စီတိုင်ဒီထဲမှာထဲမှာလားလည်းဆွဲထုတ်ကြည့်လားအင်းကျွန်တော်တို့ဒါဝိတ္တရတစ်စီပဲနော်ဒါနှိုးမနှိုးဘာမှမလာအောင်နော်ဒါပလက်မီးလည်းမထွက်ဘူးဒီယာမီးတွေလည်းမလာဘူးနော်အကုန်လုံးပျောက်နေဆိုတော့ဟိုနှိုးနှိုးအောင်အရင်ဆန်းကြည့်မနော်ဒါလေးစားနော်ဒါလေးစားဒါပလက်ကွိုင်းတော့ရမယ်နော်ဒါဆန်ငယ်တော့လာလဲပေါင်းဆန်းနှဖို့နော်ဒါပါစာဒါအကျိုးဒါဆိုရင်ဒီထဲကိုမီးရောက်လာလို့ဆက်ဆန်းကြည့်မလားအစကတော့ဖွင့်ပြီးဆန်းကြဟုတ်ပြီကျွန်တော်အချပြီးတော့စီတိုင်းလည်းရောက်လာတော့အဲစီတိုင်းလည်းရောက်လာနော်ပလက်မီလည်းတမထွက်ဘူးဖြစ်နေတာနော်အဲစီတိုင်းလည်းရောက်လာဆိုရင်ပြန်ထောက်မယ်ဒါဆိုလို့ရှိရင်ဟိုဒါအချူဆန်းမယ်ဟိုလာဒါမိသားယူလည်းကဲနော်မိသားနဲ့ကရောင်းအက်ကိုဆက်ဆန်းကြမယ်ဟိုလာဆန်းကတော့ပြန်ပတ်လိုက်နော်ဒီစောက်ကတခုချက်ဖြောက်လာပေါ့တော့မဖြောက်လို့ရတာဗလားမဟုတ်ဒီကနေခိုးပြီးတော့ဟိုလာကရောင်းအက်မှာစတိတ်ကြည့်ပေါ့မင်္ဂလာပါနော်မဲဆွေများနော်ကျွန်တော်တို့ဒါအတွေ့အကြုံလေးဒါရသွားရအောင်နော်ကျွန်တော်အောင်ဆက်ဆံကြည့်မယ်
ထိုက်ဘူးလားမသိဘူးဒီမှာတော့အမ်မိသားစစ်တို့ကြီးဒီမှာကောင်းမထိုက်တော့ပေါ့မထိုက်ဘူးအမဆောက်ကချက်ထောက်လာပါမင်္ဂလာပါနော်ဒါကပ္ပရာပဲနှိုးမနှိုးဘူးနော်ဗာမီးမလာအောင်ဒါကိုကျွန်တော်တို့ဒီမှာတင်းနန်းသားနေနေတော့အတူတူနော်ကျွန်တော်လည်းဒီမှာအားလုံးမြင်သွားရအောင်နော်အတွေ့ကြုံရသွားရအောင်အာဒါဆိုရင်ဟိုဒါအတူလည်းကောင်းပါနော်ဟောပြီးရပြီးဆိုနော်ဒါဆန်ဆိုရင်ဒါဆိုရင်ဟိုဒါဒီပါစာအောင်ချက်တန်းကြည့်မယ်နော်ဟာလည်းတားလိုက်နော်ဟုတ်တားလိုက်ရအောင်အောက်ဖြတ်ကောင်းရနော်တက်လားတက်နော်အဲဟိုလားအဲအဲဆိုကောင်းတယ်နော်ဟုတ်โอเคရပြီနော်ဒါလည်းသူပလတ်မျိုးမထောက်ဘူးဆိုတော့နော်နည်းနည်းစုံကြတာကောင်းတယ်နော်စီတန်လည်းကိုလည်းဒါပေါင်းစနဘုတ်ကရောက်တယ်အဂျူလည်းကောင်းတယ်ပါစာလည်းကောင်းတယ်ဟုတ်ထောက်ပြီးဒါဆိုရင်ဟိုဒါပလတ်မျိုးအခုဒါထက်ဆန်ကြည့်မယ်နော်ကဲဆန်တော့ဖွင့်မယ်နော်ရောက်တယ်ဆိုတော့ဆန်ကြည့်မယ်ကဲတယောက်နင်းကြည့်မယ်နော်ကိုမထွက်လာပြီနော်ဟုတ်ရပြီအဲဟုတ်ပြီဒါဆိုပလက်မီထွက်ပြီအပေါ်ကမိလာလိုက်ပြီလားအဲလာပြီနော်အဲဟုတ်ဟုတ်ရပြီရပြီဒါဆိုရင်အဲဒီမှာခုမှလာတယ်နော်ဟုတ်ပြီဒါဆိုလို့ရှိရင်ဒါပြပြန်တက်မှာနော်ဒါနှိုးစမ်းကြည့်မှာတစ်ချက်နော်ဒီကံဆောက်ကတ်တွေဂျိုးတွေကလူဖြစ်နေလို့လားเนาะဂျိုးတွေကလူဖြစ်နေတဲ့ပုံဖြစ်နေတယ်အကန်ဟူကာနဲ့စမ်းကြည့်မယ်เนาะတော့သူကြုံလေးဒါရတော့ရအောင်เนาะဘုမလေးလာဘုမတော်မလေးနှုံးမယ်ဆက်နှိုးကြည့်နိုးသွားပြီနော်ဒါနော်ဒါတော်တို့ယူရှင်နေပါနော်ခါကြံကျူးလူဖြစ်တာတော့ဘာဖြစ်တာတော့နော်ဘာဖြစ်တော့တတ်တာနော်ကျူးလူဖြစ်တာတော့ဘာဖြစ်တာတော့ဒါကပရာဘိုင်းမလဲနော်နိုးမနိုးလဲဒါပြဿနာလေးတွေပေါ့နော်ခါကြလို့ရှိနေဒါစစ်စစ်လို့တက်ရအောင်နော်ကျတို့တော့ဝိတရား30ရောနော်ဝိတရား30အားကြတဲ့တို့မစီတန်ဆောက်ကဲ့တို့ကပြန်ဖြောက်ပြန်တက်လာတယ်နော်။နမောင်ကပြန်ဖြောက်ပြီးတော့ပြန်ကြည့်လိုက်ပါနော်။ကြီးလေးတွေပြန်ပြေးနေမလားတော့။ဖြောက်ဆက်ပြန်ကြည့်စီတန်။ကျွန်တော်တို့မှသင်တန်းပြီးနေရင်နော်။ဝါသနာရှင်လည်းမြင်သွားရအောင်နော်။ကြီးလေးတည်းမရှိပါဘူးနော်။ဒီဘက်ပြင်ရအောင်။ဆက်ဖြောက်တော့။နမောင်စီးနေတယ်ပြန်လား။စီးနေတယ်ပြီ။ဝိတရားစေရောနော်ဒီရှင်လေးပါပဲနော်ဘုံမှာစပြီးတော့ဆက်ခံရမှာလားနော်ဆရာတို့သူစီရင်နော်တိုင်းသူစီလီနော်ဒါပြီအထက်လာကနော်ဘုံဝါပြီးဆိုတော့မင်္ဂလာပါနော်ဝန္ဒနာရှင်ညီကိုများတယ်အားလုံးပါအဲ့တော့ novel ရောနော်ဝါသနာရှင်ကြီးကိုလည်းဒါအတွေ့အကြုံလေးတွေဒါရသွားရအောင်နော်ဒါဆိုင်ရဲ့ဒါပြည့်ပြည့်နဲ့ခါကြရင်နော်ကျေးဇူးအားလုံးကျေးဇူးများတင်ပါနော်ဘုလိုပြည့်စုပေးတဲ့ဝါသနာရှင်ကိုအားလုံးကိုဆံကလေးပြီးပြီဆိုတော့ကျွန်တော်လည်းလိုက်လို့အဆုံးသက်တော့ပြန်နော်